အခုအလ okay, so, e, oui, so ု o, er, ံ ber, းမင်းင်္ဂလာပါ The United Shoe ကနေယူဆိုပ mm ါတယ်။ဆိုတော့ကျွန်တော်ဒီနေ့မှာ hmm. ဆိုလို့ရင်တော့ Manchester United ရင်းနေပတ်သက်တဲ့မနာခင်ပိုင်းရမင်းညားကရထားတဲ့သတင်းလေးတစ်ချို့ကိုတင်ဆက်ပေးမှာပါ။ဒီနေ့မှာဆိုလို့ရင်တော့ည ுக တို့နားဆင်ရမယ့်သတင်းတွေအနေနဲ့라파ယေပါရန် Manchester United တင်ကိုရောက်လာဖို့အတွက် Manchester ကိုနော်ဒါလင်းနဲ့လာဖို့အတွက်စီစဉ်နေပြီ။မကြာခင်မှာဆေးစည်းမှုတွေပြုလုပ်ပြီးတော့ကျွန်တော်တို့တရားဝင်ကြေညာမှုတွေရရှိအောင်ကြိုးပမ်းသွားရမှာဆိုတဲ့အကြောင်းနဲ့ပေါ်ပါဟာ Manchester United တင်မှာပျော်ရွှင်နေတဲ့ဆိုတဲ့အကြောင်းပယ်လီစရီကတော့ကျွန်တော်တို့အလာဘတ်စ်ကိုနောက်ထပ်ပေါ့နော်ဒါအင်္ဂါတရာသေးနဲ့တွားရောက်ကစားခဲ့ပြီးဆိုတဲ့အကြောင်းနဲ့ဒင်းနာနာဆန်ကနံပါတ်1နေရာအတွက်သူအများကြီးမျှော်လင့်ထားတယ်လို့သူကိုယ်တိုင်လည်းတိုက်ပွဲဝင်သွားမယ်ကဘအကောင်းဆုံးທີတွေကတရာဖြစ်ဖို့အတွက်ကြိုးပမ်းသွားမယ်ဆိုတဲ့အကြောင်း၄ဘူးညီကိုတို့ကိုတင်ဆက်ပြပါပါဆိုတော့ကျွန်တော်ရဲ့ဒီပေါ်နော်ဒီပေါ်ဒါအမူအရာတွေအတွက် sorry ပါနော်ညီတို့အတွက်ဒါဘယ်လိုလဲဆိုတော့ဒါပေါ့နော်ဒီပေါ်ပျော်ပျော်ရွှင်ရင်ဖြစ်မိနေခဲ့လို့ဆိုလို့ရှင်တော့ sorry ပါအားလုံးကိုတည်ပြီးဖြစ်တဲ့အတိုင်းပဲ ตัวโจ๊กรีลลิจก็တော့แมนเชสเตอร์ซิตี้ทีมโกตะเยเวนป้องชื่อทัวเกไปเนาะตะเยเวนป้องชื่อทัวเกบาบิสรเอาไอ้ดีวิดีโอเนี่ยปัดัดพี่รอเนี่ยบาบลูမျိုးผิดพี่รอตะเยเวนป้องชื่อทัวနိုင်เกတာလဲแมนซิตี้ဘက်ကဘလူးမျိုးတီချင်းကဲခဲတာလဲအက်စတိုမီလာတင်းဘက်ကရောဘလူးမျိုးပုံစံနေတိသူတို့နောက်ဆုံးထိန်းထိန်းထားနိုင် गे လဲထိန်းထိန်းနိုင်ပူโจပန်း गे လေဘောเนาะဘာကြောင့်ရောလက်ရှိมาဆိုလို့ရှင်ရင်အက်စတိုမီလာကရောแมนซิตี้ကန်လန်းมาလက်ခံ गे တာလဲအဲ့ဒီစားရဲစားရဲ behind the scene ဘောเนาะ နောက်�ွယ်ကအကြောင်းရတဲ့အကုံလုံးကိုကျွန်တော်ဒါပေါ့ဖိုးပေါ်မချမ်း channel လေးမှာနေခင်းတော့ကြလို့ရှိရင်တော့ကျွန်တော်တင်ဆက်ပေးသွားအောင်မယ်ကျွန်တော်ရဲ့음ဘဝမှာယောက်ျားတယောက်ကအသေးခွဲခံရတယ်အသေးခွဲအသေးခွဲအသေးခွဲလို့เนาะအသေးခွဲခံရတယ်ဆိုတော့ကျွန်တော်ဖြစ်မယ်တော့တွေးတော်မတွေ့ဘူးเนาะဆိုတော့ဆိုတော့ထားပါအဲ့ဒီဗီဒီယိုဂျက် relationship နဲ့ပတ်သက်တဲ့ဗီဒီယိုကိုတော့ကျွန်တော်ဖိုးပေါ်မချမ်း channel မှာတည်တဲ့ကျွန်တော်ထပ်တင်ဆက်ပေးပါအောင်မယ်ဘာလို့လဲဆိုရင်အပြောင်းရွှေ့ရဲ့နောက်ကွယ်ပေါ့နော်ဘလိုမျိုးတွေဖြစ်သွားခဲ့လဲဆိုတာတွေကိုကျွန်တော် အတင်းဆက်ပြပါအောင်မယ်ဆိုတော့အဲ့ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တင်ဆက်ပြပါအောင်မယ်ဆိုတော့ထားပါဒါကတော့လောလောဆယ်မှာ Manchester United ရဲ့ channel ဖြစ်တဲ့အတွက် United အကြောင်းအသေးစိတ်ပြောရရင်ကျွန်တော်တို့ပထမဆုံးကြည့်ရမယ်ဆိုလို့ရှင်တော့ Raphael Varane က Manchester United ရဲ့အသင်းကိုပြောင်းရွှေ့လာဖို့အတွက်အရန်ကိုနှီးဆက်နေပါပြီလောလောဆယ်မှာလည်း visa ကိစ္စတွေကအဆင်ပြေသွားပြီတော့ဗောနော visa ကိစ္စတွေအားလုံးအဆင်ပြေသွားပြီ Manchester ကို La Liga နဲ့ပြန်လာပြီးတော့မကြာခင်မှာ United နဲ့နေတူဒါတရားဝင်စာချုပ်ချုပ်ဆိုနိုင်ဖို့တရားဝင်ပြင်ချာတက်တွေထုတ်ပြန်နိုင်ဖို့အတွက် ကျင်ညာတော့မှာပါဆိုပြီးတော့ဖာဘီဇူရူမန်နိုကပြောထားတယ်ဖာဘီဇူရူမန်နိုကလည်းရှိမှဘာပြောထားလဲဆိုတော့ဗ่นော်သူပြင်ဆက်ပေးထားတာလေးကိုကျွန်တော်ကြည့်ရရင်အာဘလူးမန်းကိုအာယုံဆိုင်လို့မရအောင်ဖြစ်နေတယ် sorry ပါညီကိုလို့ရနော်ဆိုတော့ Jack release ဖြစ်ပြန်စိတ်ရောက်နေတယ်ဘလူးမန်းကိုအာယုံဆိုင်လို့မရအောင်ဖြစ်နေတယ်ဟာ release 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 음ဆောနော်ပါဖာဘီဇူရူမန်နိုကပြောထားတာကတော့ရော်ရော်စင်မှာ Raphael button update ဗ่นော် သူကလည်းတော့ရှင်မှာမန်ချက်စတာကို fly လုပ်သွားဖို့အတွက်ပေါ့နော်လေယာဉ်နဲ့ပြန်တန်းပြီးတော့မန်ချက်စတာကိုရောက်ဖို့အတွက်အဆင်သင့်ဖြစ်နေပါပြီဒါဗီဇာ issue ကလည်းနောက်ဆုံးမှဆိုလို့ရှင်တော့အဆင်ပြေသွားခဲ့ပြီပေါ့နော်ဒါပေမဲ့နိုင်ပန်းအတိုးတွေမှာအဆင်ပြေမှာဖြစ်ပြီးတော့မကြခင်မှာမန်ချက်စတာကိုပြန်လာတော့မှာပါအမန်ချက်စတာကိုလေယာဉ်နဲ့လာတော့မှာပါပုံမှန်အဆီဇင်ပေါ့နော်အရင်တုန်းက original အဆီဇင်ကတော့ဒီဒီပတ်ရဲ့အစောပိုင်းတနင်္လာနေ့လောက်ခရက်ကပြန်တန်းလာဖို့ပြန်မန်ချက်စတာကိုလာဖို့အတွက်စီစဉ်ထားခဲ့တာဒါပေမဲ့ဗီဇာကိစ္စ အခက်ကလေးနည်းနည်းလေးကြန့်ကြာမှုရှိနေတာအကြောင်းပေါ့နော်။နောက်ကြရတာဖြစ်တယ်ပေါ့နော်။အဲ့လာပြီးလို့ရှိရင်ဒလောဇင်မာဆိုလို့ရှိရင်တော့ကစားမားဖြစ်သူကကွာရန်တင်းဝင်နေပြီပေါ့နော်။ဒလောဇင်ကရဖိုင်ဘာတန်းကကွာရန်တင်းဝင်နေပြီ။မကြခင်မှာ medical check လုပ်မယ်ပြီးလို့ရှိရင် official announcement လုပ်ပြီးတော့2025ခုနှစ်တန်ချိန်တဲ့စာချုပ်ကို Manchester United နဲ့တင်နေတဲ့လူရဖိုင်ဘာတန်းကချုပ်ဆိုမယ်။ဒါအပြင်ပေါ့နော်။ဒလောဇင်မာဆိုလို့ရှိရင်တော့ဒါဟာ contract ကလည်းသူ့ agent ရဲ့လက်ထဲကိုရောက်နေပြီမကြခင်မှာ sign ထိုးတော့မယ်။ဆိုတော့ကျွန်တော်တို့ လာဖายပါရင်အပြောင်းအချီကိုလေမကြခင်ရက်ပိုင်းຫນ ày ပိုင်းအတော့ဒီမှာကျွန်တော်တို့တရဝင်းလက်ရှိမှာမြင်တွေ့ရတော့မယ်ဆိုတော့ဘလိုပဲဖြစ်ဖြစ်ကျွန်တော်တို့ကတော့လောစင်မှာဒါကတော့ရောက်ပြီးသားဆိုတော့ကျွန်တော်တို့ဒီဒါဒီပေါ်တော့အရင်ကြီးရောကျွန်တော်တို့ဒီဟာဒီရှင်းခုံစရာမကောင်းတိုင်းပဲလေဗျနံပါတ်ဘလောက်ဝစ်มาလေပေါ်တော့စန်ဂျူနံပါတ်ခွန်ရတော့မလို့ නේ 20နဲ့5ဝစ်ခဲ့တယ်လို့ပဲပရိသတ်တွေကလည်းလာဖายပိုင်းရောက်တာကတော့ဟုတ်ပြီလက်ခံလို့ရတယ်ဒါပေမဲ့နံပါတ်ဘလောက်ဝစ်มาလေတော်တော်လေးကိုစိတ်လို့ရှားနေကြတယ်နံပါတ်လေးဝစ်มาလား၄ကတော့မတိကြတော့ဘူးဗျကျွန်တော်တို့ရဲ့ ဒီဘောဒီဘောနော် legendary fee jung ရှိတယ်ဆိုတော့လေးကတော့မသေးကြတော့ဘူး fee jung ကလည်းအဲနီးပြဖြစ်တဲ့ဆိုရှာရဲ့အမကန်နော်ဒီဘောအပေးမှုရတာလာဆိုတော့နံပါတ်၄ကိုပြီးမဲ့တဘောမှာရှိလားမရှိဘူးလားကျွန်တော်တို့ဘာမှမတိမတိရဘူးဆိုတော့ဘာပဲဖြစ်ဖြစ်လောလောဆယ်မှာထားပါနော်ကျွန်တော်တို့ဒါဘယ်လိုလဲဆိုတော့ဗျာဘယ်လိုလဲဆိုတော့ဘယ်လိုလဲဆိုတော့အဲမကြခင်မှာရပါဗာတန်ဘယ် number ဝတ်သွားမလဲတရားဝင်ကြေညာမှုကရောဘယ်ချိန်လဲဆိုတာတွေကိုမကြခင်မှာကျွန်တော်တို့တွေ့ရအောင်မှာပါဆိုတော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့မန်ချက်စတာယူနိုက်တက်ရဲ့နောက်ထပ်အောင်မြင်တဲ့ အကျိုးရှိတဲ့အများကြီးအတုံးဝင်တဲ့အပြောင်းရွှေ့တခုကိုတရားဝင်ကျွန်တော်တို့ရည်မြင်တွေ့ရတော့မှလေးဖြစ်ပါတယ်เนาะဆိုတော့အကကလောစင်မာလာဘာဖြစ်ပါလဲဘာလမ်းမှာလာဖိုင်ဘာလမ်းကအတင်းနေရုပ်ပွားောက်မှလားရာကြီးအဆောက်မှီမာလားဆိုတဲ့ညီကိုတွေအတွက်ရာကြီးအဆောက်ပထမဥဆုံးလိယူနေတဲ့အတင်းနေပွဲစဉ်ကတော့ကျွန်တော်အမြင်ပြရရင်မှီဖို့အတွက်မှီမယ်ဒါပေမဲ့၃ဂျင်မှာသုံးနိုင်မယ်လို့ကျွန်တော်ထင်တယ်ဘာကြောင့်လဲဆိုတော့ကစားမဖြစ်သူကလောစင်မာကွာရင်တင်းဝင်ရအောင်မဲကလတင်းဝင်ချောက်ရအောင်မဲကလတင်းရဲ့နီးစနစ်တွေကိုနားလေဖို့တွေအများကြီးလေ့ကျင့်မှုတွေပြုလို့ရအောင်မဲ နောက်အပြင်အပါတန်နဲ့ပေါ်တော့ဒီပေါ်ဒီပေါ်ဒီတူတူကဒီကျွန်တော်တို့အပါတန်နဲ့ကစားမယ့်ပွဲစဉ်ကိုလည်းမှုမိမှာဘလုံးမမှုမိမှာမဟုတ်ဘူးဆိုတော့ပထမအဦးဆုံးအဖွင့်ပွဲဖြစ်တဲ့ပရီးမီးယားလိလိနေပွဲစဉ်ကိုတော့ကျွန်တော်ကသုံးလိမ့်မယ်လို့တော့သူကမထင်မှုမှီလားဆိုတော့မှုမိမှာပါဒါပေမဲ့သုံးလိမ့်မယ်လို့တော့ကျွန်တော်မထင်ဘူးပေါ့နော်ဆိုတော့ဒါပေမဲ့လည်းကျွန်တော်စောင့်ကြည့်ရမယ်သုံးချိန်လေသုံးသွားမှာပဲကျွန်တော်တို့ကပရီးမီးယားလိစတင်ကလေးကနေနောက်ဆုံးပွဲစဉ်30ချီတည်းဒီပွဲမှန်းကျွန်တော်တို့အမှားလုပ်လို့မရဘူးဆိုတော့ကျွန်တော်တို့နီးပြပြဖြစ်တဲ့အူလီဂနာဆိုရှာကလည်းဒီပေါ်နော်ဒီပေါ်ရာဖာရဲ့ဘာရန်ကိုသုံးပြလိမ့်မယ်လို့တော့ငါထင်တယ်ဒါပေမဲ့ကျွန်တော်ကတော့တေးကြတယ် ကျွန်တော်အမြင်တော့ဟယ်လင်းဒီလိုနဲ့မကွာရပဲအဲ့ဒီပွဲသမားဆက်ပွဲထွက်လာလေအေးဦးမလို့ထင်နေကျွန်တော်ထားပါလို့ဆိုရင်မှဒါကလည်းကျွန်တော်တို့အများကြီးတွေးကြရမှရှိတဲ့အကြောင်းဆိုတော့တော့ဒါကတော့ဗာလိုက်နောက်ထပ်တစ်ခုကြည့်ရရင်ကျွန်တော်တို့ကွင်းလင်ကစားမှဖြစ်တဲ့ပေါ့ပေါပါပေါပေါ့ပါနော်ဆိုတော့ကျွန်တော်တို့ဒီဘောလုံးလေးအွားရောက်လာပြန်ပြီဂျက်ဂရီလေးကျွန်တော်ဂျက်ဂရီလေးဆိုတော့နောက်ဆုံးတော့အက်စတူမီလာအင်ဂျီကိုရောက်အောင်ဝယ်မယ်နံပါတ်30ရေးမယ်ဂျက်ဂရီလေးဆိုတော့ဆက်တန်းလေးထိုးပြီးတော့အမှတ်ရတင်ထားမယ်ဟာ သို့ဖြစ်ရင်သပင်းကီယူလဲဂျက်ဂရီလစ်လို့ရောက်အောင်ထားကြည်မြဲเนาะဒါဆိုတော့ဂျက်ဂရီလစ်လို့ရောက်အောင်ထားကြည်မြဲအာအယုံကဂရီလစ်စီပဲရောက်နေတယ်เนาะဆိုတော့မန်စီးတီးနဲ့ပုံကြီးပဲမျိုးလုံးတွေဝင်ဝင်လာရယ်เนาะမျက်စိစူးလိုက်တာပြည့်ရမလားဆိုတော့ကိုကလတ်အသင်းနဲ့เนาะတကယ်ကိုဒါကိုကလတ်အသင်းကိုရောက်အောင်မှာကိုဆိုတော့ဒါပါနောက်တစ်ခုကိုကျွန်တော်ကြည့်ရမှာစိုးရွှေလင်ကစားမပြတူပေါ့ပါပေါ့ပါဟာမန်ချက်စတာယူနိုက်တက်အသင်းမှာပျော်ရွှင်နေတယ်ဆိုပြီးတော့ကျွန်တော်ကြည့်ရတယ် တို့ပေါ်ပါကတော့လောလောဆယ်မှာပြောရွှင်နေမှာပဲ။ဘာလို့လဲဆိုတော့သူကတိုင်ကသူ့ရဲ့အနာဂတ်ကိုအများကြီးစဉ်းစားထားချင်းမရှိဘူး။ဘာလို့သူသိတယ်ဗျာကျွန်တော်တို့ပေါ်ပါကဒီည uary ဒီပြောင်းရွှေ့ဆိုတာလေ။တောင်းလဲကမာဝင်ကလိုပဲဒီည uary ဒီပြောင်းရွှေ့ဆိုတာတဲ့နောက်နှစ်ည uary ဒီပြောင်းရွှေ့မှာအလွတ်နဲ့ပြောင်းမယ်ဆိုလို့ရှိရင်သူ့အတွက်ရွေးချယ်စရာတွေအများကြီးပိုရှိလာမယ်။လောလောဆယ်မှာဆိုလို့ချင်းပေါ်ပါကဒီပေါ်တော့ကျွန်တော်တို့ဒါပါလဲမန်ချက်စတာလိုတဲ့နေရာရှိနေစဉ်ကာလာမှန်တဲ့ဒါပေမဲ့တရာစီ12လောက်ပဲစာချုပ်သက်တမ်းသူ့အတွက်အချိန်ရှိတော့တယ်။နော်အဲ့ဒါပြီးလို့ချင်းသူ့ကိုကျွန်တော်တို့ကအလွတ်ပြောင်းရွှေ့ခြင်းနဲ့လက်လို့ရမှာ။ အဲ့ဒါလက်လို့ပြီးပြီဆိုတာ ਨੇ နောက်နှစ်၂ယောက်ဒီပြောင်းရှိုးမှာသူကြိုက်တဲ့အတင်းကိုခေါင်းခေါင်းရွေးနိုင်တယ်အဲ့ဒီအချိန်ကြာလို့ရှင်နော်ဝေးကလည်းလူဘယ်အတင်းကမဆိုသူကိုလူဝင်มาပဲကျွန်တော်တို့အဲဘောနဲ့ဒီဘောအဲ့ဒီအချိန်ကြာလို့ရှင်တီဂျာဘောက်ပါလာမာကတော့မန်ချက်စတာအာ sorry မန်ချက်စတာတွေတီဂျာဘောက်ပါလာမာကတော့ကျွန်တော်တို့ PSG ဂျူဘင်တက်ရီယယ်မဒရစ်ဒီသုံးင်းငါအပြင်းထန်ဂျူပန်มาပြီပြတော့ဘာစီလိုနာတို့ဘာလို့ကလည်းလူဝင်ကောင်းလူဝင်มาပဲစိတ်ကြပေါ့ဘာလို့ကစားသမားမျိုးကိုအလွတ်နဲ့ကတော့ဘာကောင်းကောင်းကြီးခေါ်တာပေါ့ဗျာတည်ရမလားဆိုတော့ဆိုတော့ပေါ့ဘာကလည်းအဲ့ဒီအချိန်ကိုစောင့်နေ သူအနာဂတ်အကြောင်းမဖွင့်ရတာဆိုတာလေကျွန်တော်တို့တွေမတရားသေးဘူးရတော်စင်မှာဆိုလို့ကျွန်တော်တို့ဘလိုပုံစံမျိုးတွေဖြစ်ဖြစ်ကလပ်အသင်းဘက်ကလည်းတက်တန်းတူပူကျူပန်းရာမှာဘာမှကျွန်တော်တို့တရင်ထွက်ထားချင်းမရှိဘူးအမေရိကန်ထိရောက်အောင်ကျူပန်းထားချင်းနေရှိတယ်လို့လည်းကျွန်တော်တို့တရင်ထွက်မထားဘူးเนาะမီနိုရိုင်အိုလာရဲ့ဘက်ကလည်းပော့ဘာနဲ့ပတ်တလူဘာအပ်ဒိတ်မှန်သူပြောပြမထားချင်းမရှိဘူးဘယ်တင်းနဲ့ချိန်ဆက်နေတယ်ဘယ်တင်းကိုယ်တော်သူရအောင်ပြောင်းသွိုးတယ်ကျူပန်းနေတယ်ဒါမှမဟုတ်မန်ချက်စတာယူနဲ့တင်းနဲ့တက်တန်းတူပိနေမှုလည်းကျူပန်းနေတယ်စရတဲ့စရတဲ့အကြောင်းကြီးတွေကျွန်တော်တို့ဘာမှတိထားချင်းမရှိဘူးဆိုတော့ ပော့ဘာရဲ့ဘက်ကလည်းဘာမှပြောမထားဘူးပော့ဘာရဲ့ဘက်ကလည်းအနာကတ်မှသူပဲကိုပြောင်းကျင်နေတယ်ဒီပဲမှဆက်ရှိမယ်နီသူဘာမှပြောမထားသေးဘဲနဲ့သူလုတ်ဆရာလုတ်တွေကိုထုတ်နေတယ်၄ကျင်စင်စရာရှိတာတွေကိုသူအပြည့်ဝပူပေါင်းပါဝင်တယ်ကလပ်အသင်းနဲ့သူပူပေါင်းပါဝင်တယ်လေ့ကျင်ကွင်း裡面မှာအကောင်ဆုံးလုတ်ဆောင်နေတယ်သူလုတ်ဆရာရှိတာတွေကိုသာသူထုတ်နေတာပဲကျွန်တော်တို့နော်ဆိုတော့ဘာပဲဖြစ်ဖြစ်ပော့ဘာရဲ့လက်ရှိအနေထားကကျွန်တော်တို့ဘာမှပဲအတင်းဘက်ကပဲဖြစ်ဖြစ်တိုးတက်မှုမရှိတဲ့အနေထားယူနိုက်တက်ဘက်ကလည်းတဒန်းတစ်ခုအတွက်တိုးတက်တဲ့အနေထားမှမရှိဘူးအပြောင်းအရွှေ့နှိမ့်နိုင်မှုတွေမှာ တခြားတဲ့နေ့ကလည်းခေါ်ယူဖို့ကြိုးပမ်းရမှာဘာမှညိနှိုင်းမှုတွေတိုးတက်လာတာမရှိဘူးเนาะဆိုတော့ကစားမားတွေရဲ့ဘက်ကရောအီဂျင်ရဲ့ဘက်ကရောဘာတရားဝင်ထုတ်ပြန်မှုမှမရှိသေးဘူးဆိုတော့ကျွန်တော်တို့တွေ့လို့ဆင်ပါဆလို့ရှင်တော့ပေါ်ပါရဲ့အနာဂတ်ကဘာမှမတိကြတဲ့အနေအထားမှာဖြစ်နေတဲ့ဒီတိုင်းတာဆိုလို့ရှင်တော့ကျွန်တော်တို့လာမယ့်ရာသီကလပ်တွေမှာဆက်ရှိပြီးတော့အလွတ်နဲ့ကျွန်တော်တို့ကလက်လွတ်ပြရနိုင်တဲ့အနေအထားမျိုးမှာရှိနေတယ်။ပေါ်ပါလိုကစားမားမျိုးတွေသားကျွန်တော်တို့ဒါအလွတ်နဲ့လက်လွတ်ရမယ်ဆိုလို့ရှင်တော့တော်တော်လေးကိုနစ်နာမယ်ဖြစ်ချင်းပဲဒါမှမဟုတ်ကျွန်တော်တို့ဘာစီလိုနာလောက်တော့မနစ်နာဘူးလို့ထင်တာပဲဆိုတော့ဘာဖြစ်ဖြစ် ဘားစီလိုနာကဘားစီလိုနာမန်ချက်စတာယူနိုက်တက်ကမန်ချက်စတာယူနိုက်တက်ဖြစ်နေဆိုတော့ကျွန်တော်တို့ပေါ်ပါရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့ဘလူးလိလာမလဲစောင့်ကြည့်ရမှာပါဆိုတော့နောက်တစ်ခုကိုကျွန်တော်တို့ဆက်လက်ကြည့်ရမယ်ဆိုတော့ကျွန်တော်ပယ်လီစရီဟာကျွန်တော်တို့အလာဘတ်အသင်းထံကိုပေါ့နော်ပြောင်းအငှားနဲ့ပြောင်းရွှေ့သွားခဲ့ပြီဆိုပြီးတော့ကျွန်တော်တို့ဒါတရားဝင် confirm လုပ်ခဲ့ပါဗါတယ်ဆိုတော့အသက်20ရွယ်ပယ်လီစရီဟာဆိုလို့ရှိရင်ကျွန်တော်တို့ပြီးခဲ့တဲ့ရာသီအောက်တူဘာကကျွန်တော်တို့အသင်းကိုပေါင်9သန်း7သိန်းခန့်နဲ့ပြောင်းရွှေ့ခဲ့ပြီးတော့အငှားပြောင်းရွှေ့ကြည့်နေတာအငှားကစားနေရတဲ့လောလောဆယ်မှာဆိုလို့ရှိရင်လည်း ကျွန်တော်တ <ns> ို့ကတေ <ís tôi> ာ့ alabas ကိုထက်ပြီးတော့ကျွန်တော်တို့နေသူပြီးခဲ့တဲ့ဇန်နဝါရီကအင်္ဂါတော်ကစားခဲ့တဲ့ alabas ကိုထက်ပြီးတော့အင်္ဂါတော်ကစားခဲ့ပြီဖြစ်ပါတယ်ဆိုတော့တရာစီပါเนาะဆိုတော့တချို့ဒီပျောင်းရွှေပေါ်မှာဆိုလို့ကျွန်တော်တချို့ပြည်သက်ကြီးကကျတော့သဘောကြကြတယ် all perlisby သူပွဲကစားခွင့်ပို့ရဖို့တွားတာပဲအချို့ပြည်သက်အချို့အနေငယ်တော့ကျွန်တော်တို့ manchester နဲ့တင်ပြည်သက်ကြီးတချို့ကလည်းဘယ်လိုလဲဆိုတော့အင်း united အသင်ကလည်းလောက်ပြန်ပြီဒီလိုကစားမမျိုးလေးတွေကိုငါတို့ကကစားမအသေးသေးလေးတွေကိုခေါ်ပြီလို့ရှိရင်အင်္ဂါရီချာ နောက်ဆုံးအလွတ်နဲ့လက်လို့ဒါမျိုးတွေပဲဖြစ်နေလေဆိုပြီးတော့အချို့ကပြောဒါကတော့ကို့အမြင်နဲ့ကို့ပေါ်ပြမတူကြဘူးပေါ့ဒါပေမဲ့ဒီညမှာကျွန်တော်တို့အခုပြောချင်တာကဗာလဲဆိုတော့ညီကိုတို့ကိုပြောပြချင်တာကကျွန်တော်တို့ဒီလိုမျိုးကစားမလေးတွေကိုပူပြီးတော့တိုးတက်လာတဲ့ကစားမားတရားဖြစ်ဖို့အတွယ်ကျွန်တော်တို့ဒီလူအပ်တဲ့ပထမအူဆုံးအရာဒီเนาะလူငယ်ကစားမားကောင်းတရားတိုးတက်ဖို့လူအည်သွေးမြင့်တဲ့လူငယ်ကစားမားကောင်းတရားတိုးတက်ဖို့အရန်ပုံကောင်းမွန်တဲ့ကစားမားကောင်းတရားဖြစ်လာဖို့เนาะဘောလုံးသမားအမလူအပ်တဲ့အကြောင်းအရာဒီအရင်တစ်ခုဒီဒါဗာလဲဆိုတော့ ပွဲကစား권ပဲပွဲကစား권မရပဲနဲ့မိဘသားမင်းတို့နဲ့ဖခင်ရောက်ပဲကောင်းမှုနေပါစီဘလူမျိုးတော့ပဲကောင်းမှုနေပါစီပွဲကစား권မရပဲနဲ့တော့ခြေသွင်းနေ टूट က်လာเสียအကြောင်းရှိဘူးတွင်တွေကလုံနိုင်သွင်းနေ टूट က်လာเสียအကြောင်းရှိဘူးဆိုတော့ဒီလိုမျိုးကစားမားတွေ टूट က်နိုင်မှုတွေကျွန်တော်တို့ပွဲကစား권နေပြီးဖို့လိုတယ်ဆိုတော့ပွဲကစား권ပြီးဖို့လိုတယ်ဆိုတဲ့အတိုင်းအတာမှာကျွန်တော်တို့နံပါတ်၁ကလပ်အသင်းမှာဒီကစားမားမျိုးတွေကိုကျွန်တော်တို့တွေပွဲထွက်권ပြီးနိုင်ပါလားเนาะလာမယ့်ရာသီမှာပယ်လီစပီဟာကျွန်တော်တို့မန်ချက်စတာအင်းနဲ့တင်ပါတာဆက်လက်ရှိနေမယ်လို့ဆိုလို့ရှိရင် သူရဲ့ကစားနိုင်တဲ့နေရာမှာသူ့ကိုပွဲကစားခွင့်ကျွန်တော်တို့ပေးနိုင်ပါလားပယ်လီစရီကိုအော်နောက်တန်းလူနေတာပဲနောက်တန်းသွာကစားခိုင်းလိုက်မယ်ဆိုပြီးတော့မရဘူးလေဟုတ်တယ်မလားသူကနောက်တန်းကစားရမှာမဟုတ်တာဆိုတော့ကျွန်တော်တို့သူကစားနိုင်တဲ့နေရာမှာလာမယ့်ရာတီမှာလူငယ်ကစားမားတွေကိုအများကြီးအားထားတဲ့ကျွန်တော်တို့မန်ချက်စတာအသင်းအနေနဲ့လာမယ့်ရာတီကိုကြီးကြီးရင်ကျွန်တော်တို့ပယ်လီစရီကိုပွဲကစားခွင့်ပေးနိုင်ပါလားโอเคပေးနိုင်ပါပဲโอเคဘယ်နဲ့ပွဲပေးနိုင်ပါလဲဘယ်နှမိနစ်ပေးကစားမှာလဲဒါတည်းကအများကြီးရေးကြည့်တယ်သူ့ကိုအချိန်ဘလောက်ပေးနိုင်ပါလား အဲ့ဒါကြီးအများများပြီးနိုင်လေဒီကစားမခြေသွင်းနေကိုကျွန်တော်ပူပူပြီးတော့ဆွဲထုတ်နိုင်လေဆိုတဲ့ကာကြက်တစ်မကစဉ်းစားပါပြီအေးဒီကစားမလေးစီကခြေသွင်းရဖို့ဆိုလို့ရှိရင်လည်းပွဲကစား권ပြီးနိုင်မှရမယ်เนาะကာကြက်တစ်မဆက်လက်ထားမယ်ဆိုလို့ရှိရင်တေချာတဲ့တူကိုငါတို့ပွဲထုတ်권ပြီးနိုင်မှာမဟုတ်ဘူးတူကစားနိုင်တဲ့နေရာမှာဂျီရန်ဆန်ဂျိုရှိတယ်ပြအားမရှိတယ်ပြီးလို့ရှိရင်ကျွန်တော်တို့ရက်ရှ်ဖို့လိုရှိတယ်တခြားအများကြီးရှိတယ်ပြပရောဂျက်ကစားမကောင်းနေအများကြီးရှိတယ်ကာကြက်တစ်မကဘယ်လိုလုပ်ပြီးတော့ဒီကစားမလေးကိုကျွန်တော်တို့ပွဲထုတ်권ပြီးနိုင်ပါလေโอเคအဲ့ဒါဆိုလို့ရှိရင်တော့ဟုတ်ပြီ နော်ပွဲကစားခွင့်လည်းလူတယ်ပွဲထုတ်ခွင့်လည်းမပြီးနိုင်ဘူးဆိုလို့ကျွန်တော်လောက်စရာတခုပဲကျွန်တော်နေနော်ကျွန်တော်တို့ဒါအင်္ဂါကစားအင်္ဂါချလာပဲဆိုတော့အင်္ဂါချလိုက်တဲ့အခါမှာအလာဘတ်လိုအတင်းမျိုးဆိုပါကျွန်တော်တို့အ ਨੇ ဆုံးတော့765ဘောပွင့်နေတယ်တော့ကစားရမှာပဲဒါဟာကစားမားတယောက်တည်းတော့လုံလောက်တဲ့ပမာဏတခုလို့ကျွန်တော်တို့ပြောလို့မရပါဘူးဆိုပြီးမယ်နော်မပြီးနိုင်တာတဲ့ဆိုင်တော့အများကြီးတားတယ်လို့ပြောလို့ရမယ်ဆိုတော့ဘာဖြစ်ဖြစ်တော့ဒီနေ့မှာအလာဘတ်အတင်းမှာနော်အင်္ဂါသွားကစားနိုင်ကြတာကကျွန်တော်တို့အင်္ဂါချနိုင်ကြတာကယူနိုက်တက်ရဲ့လုပ်ရက်ကိုလည်းကျွန်တော်တို့တကယ်ကိုမှန်းကြတယ်လို့ကျွန်တော်တို့ပြောရမယ် အေကေကိုပူကိုအောင်မကောင်းမနဲ့လို့ရရလည်းကျွန်တော you, ်ပြောရမယ်။ဆ so ိုတော့ဘာဖြစ်ဖြစ်လို့စင်မှာလာမဲနေဒီမှာကစားမဖြစ်သူဘယ်လောက်ထိအလားဘက်မှာဆွမ်းဆောင်နေမလဲကျွန်တော်ကြည့်ရမယ်။မီဆန်ဂရင်းကိုတိုးတက်လာခဲ့တဲ့အကြောင်းအရည်တွေမှာကျွန်တော်တို့မန်ချက်စတာနဲ့တင်ဘကသူ့ကိုပွဲထွက်ခွင့်ပွဲကစားခွင့်များများပေးနိုင်ခဲ့လို့လို့ကျွန်တော်ပြောရမယ်။ဆိုတော့ကျွန်တော်ဘရန်ဒန်ဝီလျံကိုပဲကြည့်ကြည့်။ကျွန်တော်ဘရန်ဒန်ဝီလျံနဲ့မီဆန်ဂရင်းရဲ့ပထမဦးဆုံးရာတီလူချောတန်ရန်ရစင်တို့ကဘရန်ဒန်ဝီလျံပွဲတိုင်းကစားခွင့်ရတယ်။ဘယ်လောက်ထိတော့မှသူ့ကိုကျွန်တော်မျှော်လင့်လို့ရတယ်ဆိုလို့ချင်းဟာ နာမည်ရာဒီကတော့ဘရန်ဒန်ဝူလီယန်နဲ့လူရှောတို့ကျွန်တော်တို့တော့เนาะနေရာလူကတော့မေလူပြောရတော့အောင်တီဘရန်ဒန်ဝူလီယန်စီမှာကျွန်တော်တို့အများကြီးမျှော်လင့်ချက်ထားကြတယ်။နောက်ရာစီလည်းကြာရောအဲလက်စ်တဲလည်းရောက်လာတယ်။ပြီးလို့ရှိရင်ကျွန်တော်တို့လူရှောလေပူအာကစားပူသူနေရာမှာအရန်ကောမှုလာတယ်။ဆိုတော့ဘရန်ဒန်ဝူလီယန်ပဲပျောက်သွားလဲ။เนาะကျွန်တော်တို့မတွေ့ရတယ်ဘာလို့လဲ။အင်္ဂါလည်းမချဘူး။ကလပ်အသင်းမှလည်းပွဲထွက်ခွင့်မရဘူး။ဆိုတော့သူ့စီကနေပြီးတော့ကျွန်တော်တို့ဒီချိန်ဒီနေရာမှာအကောင်းဆုံးပုံစံနဲ့မျှော်လင့်ရမယ့်အနေထားမှာကျွန်တော်တို့ဘာမှမျှော်လင့်မနေဘူး။ဒါဘာလို့လဲဆိုတော့ နော်ပွဲကစားဝင်မရှိလို့ပဲရှင်းရှင်းလေးရေဆိုတော့ကလဒီမက်ကတော့ကျွန်တော်တို့လက်ရှိမှာပယ်လီစရီကိုအငှားချခဲ့တာကတော့ကျွန်တော်အင်းတော်တော်လေးကိုဝမ်းသာတယ်ဆိုတော့ကစားမလေးဘယ်ဘယ်တိုင်းဓာတီလုံပေးနိုင်မလဲကျွန်တော်စောင့်ကြည့်ရအောင်ပါဆိုတော့နောက်တစ်ခုကိုကျွန်တော်တို့ကြည့်ရမယ်နောက်ဆုံးတစ်ခုကိုကျွန်တော်တို့ကြည့်ရမယ်ဆိုတော့ဒီဟန်နာဆန်ပါเนาะဒီဟန်နာဆန်ကလည်းလောလောဆယ်မှာတူအနေနဲ့မန်ချက်စတာယူနိုက်တက်အ팀မှာနေပြီးတော့တော့အကောင်းဆုံးကမ္ဘာအကောင်းဆုံးနေကြတရားဖြစ်ဖို့သူကြီးမန်းထားတယ်တကယ်ကို top level မှာသူပါဝင်မှုအတွက်မျှော်လင့်ထားတယ် united မှာဆိုလို့ရှိရင်လည်း number 1နေရာရောက်ဖို့တက်သူမျောလင့်ထားတယ်ဆိုပြီးတော့ကျွန်တော်တို့သိရတယ်။ဒါကတော့ဘော်လုံကစားမားရန်ရဲ့အိမ်မက်ပါပဲနော်။ number 1နေရာ top top level မှာပါဖို့ဆိုတာကတော့ကစားမားရန်ရဲ့အိမ်မက်ပဲ။ဒါပေမဲ့ကျွန်တော်တို့ဒီနေရာမှာဒင်းမြနာဆန်နာကဟန်နာဆန်ကလည်းတော့ဈေးမှာကျွန်တော်တို့ဟိုဘော်နော်တန်းရာကိုပေးပြေတနာရင်ဆန်နေရတဲ့ကစားမားတူဦးဖြစ်တယ်။ဒါပေမဲ့ຢာစီအစားပွဲစဉ်တွေကိုဒါဘော်နော်ဒါဒီကီယာကပဲပါဝင်သွားနိုင်မှုတွေများနေတယ်လို့ကျွန်တော်ထင်တယ်ဆိုတော့ဘလို့ပဲဖြစ်ဖြစ်ဟန်နာဆန်ကကြောင်24နှစ်ပဲရှိသေးတဲ့ကုသမာတူဦးတော်တော်လေးကိုအကြီးသေးမြင်မာတယ်ဆိုတော့ ဟုတ်သူ့ဘက်သူဒါပေါ့เนาะလာမင်းနေ့ဒီမှာကျွန်တော်ပရီးမီးယားလိမှာသူဘယ်လောက်ဒီစွမ်းဆောင်နေမလဲကျွန်တော်စောင့်ကြည့်ရတော့မှာပါဘာဖီဘီဟန်နာဆန်ဟာအကြီးတသေးမြင်းနဲ့ဂိုဒ်မားတူဦးဆိုတာကျွန်တော်တို့ပြောဖို့မလိုဘူးညည်းဖို့မလိုဘူးအကြီးတသေးလည်းရှိတယ်ပွဲကစား권လည်းပြီးနိုင်မယ်ဆိုလို့ရှင်တော့ကျွန်တော်တို့သူ့စီကနေပူပူမျောလင်းထားတဲ့အရာတွေအများကြီးရမှာเนาะမန်ချက်စတာယူနိုက်တက်အကယ်ဒမီကနေထွက်ပေါ်လာတဲ့ကစားသမားတူဦးဖြစ်တဲ့ရှက်ဖီးယူနိုက်တက်အ팀မှာတောက်ပလာပြီးတော့မန်ချက်စတာမှာအကောင်းဆုံးပုံစံနေဖြည့်တန်းရမယ်ကာလာတကူကိုသူလောလောဆယ်မှာရင်ဆိုင်ရဖို့ရှိတယ်ဆိုတော့ဘာဖီဘ နော်ဒီပေါ်ဒီဒီးဟန်နာဆန်ကိုလေအများကြီးကျွန်တော်တို့ကောင်းမှွန်တဲ့ကစားမတူဖြစ်လာဖို့အတွက်ဒါကျွန်တော်မျှော်လင့်မိသားပဲဆိုတော့ဘာဖြစ်ဖြစ်ရောစံမှတူကရိုင်ကလည်းပြောထားတယ်။လာမယ့်ယာစီမှာနံပါတ်10နေရာအတွက်သူထိုက်လိုက်တယ်နဲ့ပြိုင်ပွဲရဖို့အတွက်တူကရိုင်ကျိုးပန်းသွားမယ်။နော်ဆိုတော့ယူနိုက်တက်တင်မှာ top level ထဲမှာပါဝင်ဖို့အတွက်သူမျှော်လင့်ထားတယ်ဆိုပြီးတော့ကျွန်တော်သိရတယ်ဆိုတော့ထားပါကျွန်တော်လာမယ့်ယာစီဒီမှာအိုလီဂနာဆိုကြကားရဲ့သူ့ဘယ်လိုမျိုးအထိသူ့ကိုအခွင့်အရေးပေးသွားမလဲ။နော်ကျွန်တော်တို့မန်ချက်စတာယူနိုက်တက်ဘက်ကရော ဒီကစားမပေါ်မှာဘယ်လိုညှော်နှိနှိုးရအောင်လဲဆိုတော့စောင့်ကြည့်ရတော့မှာလေဖြစ်ပါလေဆိုတော့ဒါကတော့မန်ချက်စတာမြို့နဲ့တင်းနဲ့ပတ်သက်တဲ့သတင်းတူလေးတွေကိုထင်ဆက်ပေးကြတာပါဒီနေ့မှာညီကိုတို့စိတ်ဝင်စားဖို့ရာကောင်းနေတဲ့3နေဒီတွေပအဝင်သွားနိုင်မိတယ်လို့ညှော်နှိပါတယ်ဆိုတော့နောက်ရက်ဒီမှာဆယ်လက်တီတို့ညှော်နှိပါတယ်ပြအော် sorry ညနေမှာဆယ်လက်တီတို့ညှော်နှိပါတယ်ချိရှုအားပေးကြတဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်ဗျာအရေးတော့ဘုံအောင်များ